พอดีก็ตอนนี้ก็เสียเวลาที่จะเข้ามาเลยปลุกเข้าเลยลูกจะมีเบี้ยวเนาะจะน้อยจีบีเบี้ยวลูกยาไปเลยไปเลยสิโรดีก็ตอนนี้คนนี้ก็เนี่ยทราบีอันนี้คนเสียที่ก็ซาลูกยาเลยก็ตอนนี้อันนี้สิโรคือจะน้อยคือดันช่วยได้สิ่งที่ช่วยได้ยาละส่วนคือสุรุ่งจันทร์จะน้อยเช่าเส้นเลยนี่สิเออสิโรแล้วก็เนี่ยลุงเอรีบ่บาပြောจินเลยสรุปเงยเยเรบัวนี่อัตจี้เดที่สรุปจู้ซาเฉิงๆยาတော့กะซาเส้นเนี่ยกะซานี้ตะคู่ပါပဲจนเอานามก็อุปัสสะပါจนกะซาเนี่ยอากะซานี้ก็တော့โห3ลงบ่บี้เล่ပါကျွန်တော်ခမ်းမန်းကြီး၈နှစ်၉နှစ်လောက်ကနေစကစားပြပါတယ်။အဲ၈နှစ်၉နှစ်ကနေပြီးတော့မှအဲဘယ်လိုပါမလဲဆိုတော့ဒီစတင်ကစားတဲ့အချိန်ကနေခဏထက်တိပေါ့။ဟိုမပြတ်တမ်းကစားလာခဲ့တော့ဒါသက်ကတော့40-50အောက်ထက်လောက်တော့ရှိတော်ကတော့ဝါသနာကိုပို့ပြီးတော့ဥစားပေးကစားတာပါဘီးလျက်ကစားနည်းရဲ့ဒီမြင်းဆရာတွေကတော့ကျွန်တော်ရှေ့မှာကစားထားတဲ့ဘီးလျက်သမားတွေရဲ့ဟိုကစားနည်းဟန်နေကြည်ပြီးတော့လေ့လာပြီးတော့ကစားခဲ့ပါတယ်ပြိုင်မွဲတွေကတော့အခု IBSF ပေါ့ကဘာအဖွဲ့ချုပ် IBS ကကျင်းပတဲ့ကဘာပြိုင်ပွဲနောက် WBBS ကကျင်းပတဲ့ကဘာပြိုင်ပွဲဒီနှစ်ပွဲပြိုင်ပွဲပြီးလို့ရှိရင်အာရှဘီလျက်ပြိုင်ပွဲနောက်တကစီဂိမ်း၄မျိုးပေါ့နိုင်ငံတကာပြိုင်ပွဲ၄မျိုးကိုရှင်ပြိုင်ခဲ့ပါတယ်ရှင်ပြိုင်နိုင်ငံရတဲ့ဒီကမ္ဘာချန်ပီယံတော့သူကတော့ဒီကမ္ဘာချန်ပီယံ6နှစ်ဆက်တိုက်စီဂိမ်းချန်ပီယံလည်း6နှစ်ဆက်တိုက်ပေါ့နောက်တကသူကစင်ကာပူနိုင်ငံသားဆိုပေမဲ့သူကအင်္ဂလန်နိုင်ငံသားဖြစ်တာပေါ့အဲ့တော့ဒီဘီလျက်မှာအင်္ဂလန်နိုင်ငံသားတွေကတော့ကမ္ဘာမှာနံပါတ်1ဖြစ်နေတာ။အဲ့တော့သူတို့လက်ရည်ကလည်းဘယ်လိုပါမလဲဆိုတော့တအားကောင်းတဲ့လက်တွေဆိုတော့သူတို့ဟိုနိုင်မှုဆိုတာတော်တော်အကျိတ်နဲ့ကစားရပါတယ်။စီဂိမ်းအခု30ကြိမ်ဟို BNN မှာကျင်းပတဲ့စီဂိမ်းမှာတော့တဦးချင်းရွှေတစိမ့်နောက်တကာ2ယောက်တွဲငွေတစိမ့်ပေါ့။နောက်အာရှဂိမ်းမှာအာရှဂိမ်းဘီလျက်မှာလည်းဟိုတတိယကမ္ဘာပွဲမှာလည်းတတိယတစ်ခါရပါတယနောက်ကတော့ဘလူပြိုင်လဲဆိုလို့ရှိရင်တော့တဖက်လူနဲ့ကိုနဲ့အာသာကျဲဘယ်လောက်ရှိလဲခုနေဘလောမလဲဆိုတော့ဒီဘီလျက်ကစားနီးရတဖက်လူကမိမိနဲ့တာတယ်လို့ယူဆလိုက်တဲ့အချိန်မှာဆိုရင်ဒီပွဲကရှုံးဖို့အတွက်ကိုဖြစ်သွားပြီအဲ့တော့သူကဒီဥစ္စာပေးထားတဲ့အတွက်တဖက်လူကမိမိနဲ့တာလို့မဖြစ်အောင်ကိုကလေ့ကျင့်ထားအဲ့လိုလေ့ကျင့်ရင်တော့ဟိုတစ်ဖက်လူကိုကြောက်စရာမလိုဘူးပေါ့တကယ်လို့ဟိုဒီကစားနည်းတစ်ခုမှာဟိုဘယ်လိုခေါ်မလဲဆိုတော့ဟိုစိတ်ဓာတ်ကြီးပဲပါဇက်ကပြောလို့မရဘူးလက်ကလည်းအဲ့တစ်ဖက်ပြိုင်တဲ့လူနဲ့ဟိုအရေချင်းသားနေမှာသူ့ကိုကြောက်စိတ်မရှိပါတကယ်လို့လက်ရည်ကလည်းသူ့လောက်မပြီးဆိုခဲ့လို့ရှင်ဒီကြပေါ့ဆိုရင်သိတယ်မှာပဲအဲ့တော့ဘယ်လိုခေါ်မလဲဒီကစားနည်းပြိုင်တဲ့လူတွေဒီမိမိပြိုင်ဘက်ကိုကိုယ်တော့သူ့နဲ့မနှိမ့်နဲ့လက်ရည်မျိုးကြောင်လှုပ်ထားလို့ရှိရင်ပြိုင်ပွဲကနိုင်ဖို့များပါတယ်
ดีกษานี่อะเรอเราคอมอาจารย์นี่ไปถ่าเราเราไอ้กุ๊ปเปลี่ยนนี่บ่เลยดูสาวมายีถ่าเราเราเนี่ยเนี่ยสิกองอ่ะมั้ยนอกตะคาจะเลยสิงบะเราคอมเลยสุดอ๋อนอกก็เราบะเราคอมเลยโหเชสเปลี่ยนอ๋อนอกชื่ออ่ะมั้ยไอ้ดิเล็ดเนี่ยแหละบะเราคอมเลยหลอกช้ำหมู่มันกันมั้ยบ่ตัวนี้กะซาตะมากองเดียวဖြစ်ผู้ด้วยดิต้องเจ็บไปไปดอกกานี้มาတော့ဘယ်လိုကောရေးကြည့်တဲ့အချက်ကတော့ဒီဘီလေကစားနီးဒီကျူစပို့ပေါ့လေဘီလေကစားနီးနဲ့ဟိုအရေးကြီးတဲ့အချက်ကတော့ဘယ်တော့မှလဲဆိုလူတယောက်ကကြိုးစားမယ်ဆိုလို့ရှိရင်သူက၄နှစ်အတွင်းမှာချန်ပီယံဖြစ်နိုင်တော့အဲအဲ့တော့မလို့သူကလီစနစ်မှန်မှန်ကန်ကန်နဲ့ကျိုးစားပြီးတော့ bright ဖြစ်ရင်၄နှစ်အတွင်းမှာ champion ဖြစ်နိုင်ပါတယ်။မနေ့ကထိုးတဲ့ဒီ30ကြိမ်စီးကိန်းကပြိုင်ပွဲရတော့ဟိုတဖိုင်နယ်မှာဒီအင်္ဂလန်နိုင်ငံသားနဲ့တွေ့တာ။တကယ်ခက်ခဲတဲ့ပွဲတစ်ပွဲပေါ့။ခက်တယ်ဆိုတာလည်းသူနဲ့ထိုးလို့ရှိရင်ရှုံးမှုများသောအားဖြင့်ရှုံးမှုများတယ်လို့ပဲသတ်မှတ်ကြ။ဒါပြင်းစောစောကျွန်တော်ပြောသလိုပေါ့သူ့နဲ့မညံ့အောင်ပြင်ဆင်ထားတဲ့အတွက်ဘယ်လိုခေါ်မလဲဆိုတော့ကျွန်တော်ခက်ထိုးရမယ်ထင်မိနဲ့ဒါမှခက်ခဲဘူးပေါ့ဟာကျွန်တော်မိသားစုကတော့အဲ့လိုပေါ့ငွေကြေးပေါ့လေဒီပြိုင်ပွဲတွေသွားကန်ဒီမှာငွေကြေးလိုမယ်ဆိုလို့ရှိရင်လည်းကျွန်တော်မိသားစုရှိပြန်ပြီးတော့တောင်းတာပေါ့အဲဒီခါမျိုးကြတော့လေကျွန်တော်မိသားစုကငွေကြေးထောက်ပံ့ပါတယ်အခု10လပိုင်း3ရက်နေ့4ရက်နေ့ရက်နေ့6ရက်နေ့အထိပေါ့မလေးရှားနိုင်ငံမှာကျင်းပမယ်ဒီ IBS ကကျင်းပတဲ့ကမ္ဘာဘီလီယံပြိုင်ပွဲသွားရောက်ရှစ်ပြိုင်ပေါ့အလုံးလုံးစေတော့အပြင်ဆင်မှုကတော့အဲ့လိုပေါ့နေ့စဉ်ဘယ်လိုခေါ်မလဲနေ့ချင်းမှုမနေ့ဆိုရင်9နိုင်12နိုင်ပေါ့ညနေဆို2နာရီကနေ5နာရီအထိဆိုတနေ့6နာရီလောက်လေ့ကျင့်ပြီးတော့ဟိုကပြင်ဆင်မှုလုပ်ထားပါတယ်ခဲခဲတဲ့အပိုင်းကတော့တိတ်အများများစားသမရှိပါဘူးဒီပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကဖွဲ့ချုပ်မှာလေ့ကျင့်တဲ့ခုံရှိတယ်သူထောက်ပံ့မှုရှိမယ်နောက်ဒီအားကစားနဲ့လူငယ်ရေးရောက်ဝင်ကြီးဌာနကလည်းသူထောက်ပံ့မှုပေးတယ်။အားကစားနဲ့လူငယ်ရေးရောက်ဝင်ကြီးဌာနဆိုလို့ရှိရင်အခုနေရွှေတသိမ်းရတဲ့လူဆိုလို့ရှိရင်ဟိုနှစ်သိမ်းလစဉ်နှစ်သိမ်းနောက်တခါစားတောက်စီတသိမ်းခွဲဆိုတော့အားလုံးပေါင်း3သိမ်းခွဲပေါ့။ထောက်ပံ့တော့သိပြီးတော့ထွေထူးထူးခက်ခဲတော့မရှိတော့ပေါ့။ဟောဒီကစားနီးရတော့စိတ်ဝင်စားစရာကောင်းပါတယ်။ဘလူကောင်းလဲလို့အကြံပြင်းပြောရင်တော့ကျွန်တော်ကြည့်ပြီးပြောလို့ရပါတယ်။ဘာလို့လဲဆိုတော့ဒီကစားနီးက9နှစ်ကနေစပြီးအသက်80အထိကစားလို့ရတဲ့ကစားနီးကို။အဲ့လို့ဆိုတော့အခုကျွန်တော်အခုဒါရွှေတသိက်စီးကိန်းရွှေတသိက်ရတာဆိုရင်အခုဆိုလို့ရှင်ကျွန်တော်64နှစ်ရှိပြီ။ဆိုတော့ဘလူကောင်းလဲလူငယ်တွေဘာပြောကျင်လဲဆိုတော့ငယ်ရတဲ့ဘဝကနေအသက်ကြီးတဲ့အထိဆိုတော့ကျိုးစားချိန်များများရတော့ကစားတဲ့နဲ့ကစားနည်းတစ်ခုပါပဲ